ရနော်ဟုတ်ပြီဒါဒီတစ်ဆင့်ပေါ့ဗျာနော်နောက်တစ်ဆင့်ထပ်မြင်အောင်ပဲဗျာနည်းနည်းတော့တစ်ဆင့်တော့ရပြီဒီလောက်ဆိုရင်ဟုတ်ပြီနော်ဒါတော်တော်မြင့်သွားပြီအဲ့တော့နောက်တစ်ဆင့်ဆက်ချူကြတာပေါ့နော်နောက်တစ်ဆင့်ဆိုတော့ကျတော့ထုံးတိုင်းစီလေးတားမယ်စီလေးတားမယ်ဟုတ်ပြီနော်စီလေးတားပြီးရင်ဒီစီလေးရဲ့အတဲကနေမှယူပြီးတော့ကိုက်မယ်ပြီးရင်ဒီမှာလေးစီလေးမြင်နေရတယ်စီလေးအတဲကနေယူပြီးတော့ကိုက်မယ်ပြီးရင်ထုံးတိုင်းမျိုးမေးလေးလွှဲမယ်ဟိုးသွားကံမယ်ပြီးရင်ဒါမှကြည့်โอเคဘုရားတစ်ဖက်ကပြုတ်ပြီးတော့လည်းစိတ်မချဘူးဖြစ်နေတယ်ဒါလေးကိုက်မယ်ပိုးလေးဟာကိုရမ်းလေးကိုက်ပိုးလေးဟာကိုဒါပဲအဆင်ပြေသွားပြီမယ်ဟုတ်တယ်နော်အဆင်ပြေတော့လားကွက်တီပဲမမလဲကြည့်ကြမလို့ဒါပေါ့ဟုတ်ပြီအဲ့လိုလေးတို့အဲ့လိုချိုးလို့ရတယ်နောက်ကြလို့ရှိရင်ကျွန်တော်အဖုံးအိုးလို့ရတာလေးတွေဖာလေးညာလေးဆက်ကြမယ်ပြီးတော့ကျွန်တော်ဟွာလေးပေါ့ဗျာအခုကျွန်တော်အားလုံးအလဲအဆင်ပြေရမယ်သုံးရဲပုံစံမျိုးလေးကျွန်တော်ပစ္စည်းထုတ်ထားလေးရှိရယ်ဒါဆိုလို့ရှိရင်25မီလီပေါ့25လီမီတာပိုက်တဲ့ဆွတ်လိုက်မယ်ထုတ်တော်စင်းထဲမှာဆင်းဖို့တာပေါ့နော်ဒါလုတ်ပြတာကောမပါသေးဘူးလုတ်ပြတာနော်ဒါနော်ကောမပါသေးဘူးလုတ်ပြတာတော့တက်လို့ရတယ်အဆင်ပြေရမယ်နှစ်ဖက်ပေါ့တော်စင်းထဲမှာဆင်းလို့ရှိရင်ဒန်းဆင်းလာလို့ရမှာဗျာနော်ဒါဒီဒန်းဆင်းလို့ရမယ်တော်စင်းထဲမှာပြီးတော့အဝိုင်လဲညှိုးတဲ့အတွက်ကျိုးဆွဲရလဲတတ်တာစီတယ်ပေါ့ဗျာနော်ဒီပစ္စည်းလေးတွေကျွန်တော်ကျောင်းဖို့စီစဉ်ထားတယ်ဒီပစ္စည်းလေးတွေဒီပစ္စည်းပေါ့နော်အဲ့ဒါဒီပစ္စည်းကိုဝါကိုခုနှစ်ကွေးကိုပိုက်တချောင်းစာပဲနဲ့ကျောင်းဖို့စီစဉ်ထားတယ်ပေါ့ဗျာနော်ခုနှစ်ကွေးကိုကော်လန်ပါပြီးသားကော်လန်ဝတ်တတ်သွားရမယ်တက်စင်ရလွယ်ကူရမယ်ခုနှစ်ကွေးကိုပိုက်တချောင်းစာစဉ်းစားဖို့ကျောင်းဖို့စီစဉ်ထားတယ်နောက်ပြီးတော့ဒီလိုတက်ပလာကောင်းလေးတွေလိုချင်လဲပြောပါကျွန်တော်ခြီသေးပါတယ်နှစ်ပြားတဲ့ extension တက်ပလာကောင်းလေးတွေပေါ့နော်လိုချင်ပြောပါနှစ်ပြားတော့6လုံးလောက်ရှိသေးပါတယ်ကျွန်တော်ရဲ့လိုချင်လို့ရှိရင်ဒီဟာပဲဖြစ်ဒါပဲဖြစ်လိုချင်လို့ရှိရင်ကျွန်တော်ရဲ့ဖုန်းနံပါတ်0986636999ကိုနှက်ဆက်လို့ရပါတယ်7858680999ပေါ့နော်အဲ့ဒီကိုနှက်ဆက်လို့ရပါတယ်ကေပေးလက်ဒီဖုန်းနံပါတ်ပါပဲထုံးနိုင်တွေးဆိုတဲ့အကောင့်နဲ့ပါကဲအားလုံးများလုပ်ငန်းကိုင်ကအဆင်ပြေပြီးဘေးရောက်ဝေးကွာကြပါသည်လုပ်ငန်းကိုင်တွေဒီလက်စာတို့တစ်ပတ်စီးပွားရေးများအဆင်ပြေကြပါသည်ဗျာ